ကျွန်တော်တို့ကပြည်သူတွေကိုလည်းပြည်တော်နိုင်ငံကိုယ်တိုင်ငောင်းရဲစားပြပါတယ်။ငောင်းရဲစားပြပါတယ်။ပြည်တော်နိုင်ငံရှိဆုံးကဟုတ်လားကျွန်တော်တို့မြို့မောင်မြို့မြို့ဖက်ဟုတ်လား။ကျွန်တော်မြို့ခိုင်ကဖော်ပြီးတယ်။သုံးရောင်းတည်းတည်းစီကိုယ်တော်ပဲလေးလေးကကျွန်တော်ပြပါတယ်ပြောပြထားပါတယ်။ကျွန်တော်